မြန်မာနိုင်ငံရဲ့ငွေကြေးမတည်ငြိမ်မှုတွေကြားထဲမှာဘလို့အစုအဖွဲ့တွေဓမ္မမဟုတ်ပုံကိုယ်တွေအမျက်ရပြီးဘသူတွေကအရှုံးပေါ်နေတယ်လဲဆိုတဲ့အပေါ်ပြည်သူလူထုအကြမေးခွန်းထုတ်ရရှိနေပါတယ်။နိုင်ငံသားငွေစည်းကွက်အပေါ်ဝင်ရောက်မှွေနှောက်နိုင်ဖို့ဟာငွေကြေးအင်အားရှိသူတွေသာလှုပ်ဆောင်နိုင်ကြောင်းအခုလိုငွေကြေးမတည်ငြိမ်မှုတွေမှာအထူးကအကျိုးမြတ်ရသူတွေဟာသူတို့သာဖြစ်ကြောင်းစီးပွားရေးလက်သုံးသပ်သူတဦးက CNN သတင်းဌာနကိုပြောပါတယ်။အဲ့ဒီအင်အားစုတွေကိုထိန်းချုပ်နိုင်ဖို့အာဏာပိုင်တွေဘက်ကလည်းလုံနိုင်တဲ့ဆွမ်းအားနဲ့ငွေကြေးအင်အားမရှိတဲ့အတွက်ငွေကြေးစစ်ကွက်ဟာကမောက်ကမဖြစ်နေတာဖြစ်ကြောင်းလည်းသူကပြောပါတယ်။အားတဲ့ကိန်းကစားတတ်တဲ့သူကစားနိုင်တဲ့သူကကျိုးမြရွာကြပါပါပဲ။ဟိုမြေတွေတော့လည်းအဲ့လိုပဲဒီဆွဲတင်ဆွဲတင်ဆွဲတင်ရတော့ဆွဲတင်ဆွဲတင်ဟိုအပေါ်ဆုံးရောက်တော့မှပြန်ပြီးလွှတ်ချပါတယ်။ဟိုဘယ်သူရဲ့ကျိုးမြရရလဲဆိုအဲ့ဒီမျိုးဟိုမျက်စိကြီးကြီးနားကြီးကြီးနဲ့ဈေးကွက်ထဲကိုဝင်ပြီးတော့ငွေနိုင်တဲ့သူတွေ။အဲ့လိုငွေနိုင်ဖို့အတွက်ငွေကြေးအင်အားရှိတဲ့လူတွေအဲသူတို့အကျိုးမြတ်ရသွားတယ်ပဲပြောတော့။ဟောထိန်းမှုဆိုတာကတော့ကိုယ့်ရှိမှာအင်အားလိုတာပေါ့လေ။အင်အားလိုတာပေါ့ဘိုးဘွားမျိုးကတကယ် strong ဖြစ်တယ်သူရှိမှာနိုင်ငံသားတွေအလုံးလောက်ရှိရဆိုရင်တက်ဆန့်ကျဲတော့တက်တဲ့အချိန်မှာ तू ကဈေးကွက်ကို तू လိုချင်တဲ့ဈေးနဲ့ तू ထားရင်လည်းအဲ level မှာဒေသမှာပြီးတော့ထုတ်ရောင်းပေးတယ်လို့ရှင်နိုင်ငံပေါ့ပါပဲ။အလားတူဘိုးဘွားအရန်ရွှေရှိတယ်ကျွေးရတာတဲ့သူအရန်ရွှေကိုထုတ်ရောင်းပေးတာဒါဆိုရင်ကောပါပဲဘိုးဘန်အနေနဲ့စီးပွားရေးလုပ်ငန်းရှင်တွေအားလုံးကိုဒေါ်လာထုတ်ရောင်းပေးတာမဟုတ်တဲ့အတွက်တချို့စီးပွားရေးလုပ်ငန်းရှင်တွေမှာဒေါ်လာကိုပြင်ပပေါက်ဈေးနဲ့ဝယ်ယူရကြောင်းဒါအပြင်လက်ရှိမှာပြည်ပထွက်ခွာသူတွေများတဲ့အတွက်ဒေါ်လာလိုအပ်ချက်ဟာလည်းပုံမှန်များပြလာကြောင်းထောက်ပြကြပါတယ်ဒါအပြင်တချို့အဆက်မီလုပ်ငန်းတွေဟာလည်းငွေကြေးမတည်ငြိမ်မှုတွေကြောင့်မလဲပတ်နိုင်တဲ့အတွက်ရန်သားတော်တွေရှိကြောင်းလည်းသိရပါတယ်ငွေကြေးမတည်ငြိမ်မှုကြောင့်အမှန်တကယ်ဒေါ်လာလိုအပ်သူတွေအတွက်အခက်ဖြစ်စေပေမဲ့လေပြပပေါက်စီအတိုင်းဝယ်ယူရတဲ့စီးပွားရေးလုပ်ငန်းရှင်တွေကတော့သူတို့ရဲ့ကုန်ပစ္စည်းမှာအမြတ်တင်ရောက်တဲ့အတွက်အရှုံးမရှိဘူးလို့စိုက်ပျိုးရေးနဲ့စီးပွားရေးအကြံပေးကိုစုံမင်းနိုင်က CNN သတင်းဌာနကိုပြောပါတယ်။ဒီဟို oxygen mask ပေါ့ဒီဟို blue collar လို့ခေါ်တဲ့ oxygen mask နော် oxygen mask ရဲ့စိစလာတရက်ကိုဒီမှာကိုတပေါင်းမဲ့သတ်မှတ်ကြပါဘူး။တပေါင်းမဲ့သတ်မှတ်ကြတယ်ဒါပေမဲ့ငရန်တော့လည်းမရဘူး။အဲ့လိုသတ်မှတ်လိုက်တယ်ဆိုရှင်အခုမြန်မာနိုင်ငံမှာရှိနေတဲ့လူသုံးကုန်စားတောက်ကုန်တွေတော်တော်များများအဲ့ဒါနေ import လုပ်လာတယ်ပေါ့နော်သမုတ်ဆန်လို့ပြောရလဲလို့ပေါ့လေ import လုပ်လာတဲ့ခါကျတော့အဲ့ဒီခါတွေက quality ဥပမာမူတည်ပြီးတော့မှချက်ချက်ပြီးပြန်ရောင်းလာပြည့်တဲ့ဆက်ကျွန်တော်လည်းသိပါတယ်အခုဆိုရင်ဟိုအရင်က2000နဲ့ကြည့်ရအခုဆိုရင်8000 8000အပေါင်းလောက်တော့ဖြစ်နေပြီပေါ့နော်ဆိုတော့အဲ့မှာဆိုရှင်သူ့ရုပ်ဝင်ငွေကလိုက်ကျိုးမလားလိုက်ကျိုးမလားဘယ်နဲ့ကုန်စည်လုံးနဲ့လိုက်ကြည့်ရချင်မှာဒီအောက်ခြေဒီရန်ကအဓိကခံရတာပေါ့နော်အောက်ခြေဒီရန်ကဒီ middle class ပေါ့ဟိုကြည့်ရတော့အကုန်လုံးကြည့်ရတယ်ဒီစာမေးကြီးမှာကုန်ကြီးလုံးတွေလိုက်ကြလာဝင်ဝင်လိုက်ကျိုးလာပဲနဲ့ကုန်ကြီးလုံးတက်နေမှာဆိုတော့ခုံတော့ချိန်လာပါတော့နော်ဒီကစောင်းလိုက်ဆက်လေးတွေရှိနေလို့အဲဒီခမင်းနဲ့မအောင်စားနေရတဲ့ငွေစားရှိမယ်လက်ရှိမှာဒေါ်လာဈေးနှုန်းဟာအရင်9000ကျော်ကနေစက်တင်ဘာ28ရက်နေ့မှာတော့4900ဝန်းကျင်ကိုကျဆင်းလာနေကြောင်းအဲ့ဒီလိုကျဆင်းတာဟာကမ္ဘာဒေါ်လာဈေးကျဆင်းနေမှုရဲ့တက်ရောက်မှုဖြစ်နိုင်ကြောင်းလဲစီးပွားရေးလေလာသုံးသပ်သူတွေကထောက်ပြကြပါတယ်ဒါအပြင်ဘန်တွေကလည်းအတိုးနှုံမြင့်တင်ပေးလိုက်တာနဲ့ဘိုးဘန်ကနိုင်ငံခြားငွေတွေထုတ်ရောင်းပေးတာတို့ကြောင့်လည်းနိုင်ငံခြားငွေဟာလက်တလောတည်ငြိမ်နေတာဖြစ်ကြောင်းလည်းသုံးသပ်ကြပါတယ်။